ရှင်ပြည်နယ်မြောက်ဖျားပိုင်းဘူတာအုံမြို့နယ်အတွင်းကစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်တွေအကြားဖြစ်ပွားနေတဲ့တိုက်ပွဲတွေစစ်ရေးတင်းမာမှုတွေကြောင့်တောတောင်တွေထဲထွက်ပြေးနေရတဲ့စစ်ပေးရှောင်တွေစေဝါတွေအရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်တော်ရဲကိုစစ်ရှောင်နေရတာတလားလောက်ရှိလာပြီဖြစ်တဲ့အတွက်ကလေးငယ်တွေနဲ့တက်ကြီးရွယ်အိုတွေနေထိုင်မကောင်းဖြစ်နေကြတယ်လို့စစ်ပေးရှောင်အမျိုးသားတဦးကပြောပါတယ်ကလေးတွေကနာစီဆောင်စုအဲ့လိုနဲ့ချားတာလည်းအများကြီးနောက်ပြီးချမ်းတုံပြီးမှချားတာလည်းရှိတယ်ဒီပူဒီကိုက်ခဲပြီးမှနာတဲ့လူတွေရှိတယ်ချားနာတဲ့လူတွေရှိတယ်ဆိုတော့ဆေးလေးလူတွေနောက်ပြီးတချို့ကဆင်းရဲတဲ့ဆိုတော့စားစရာတောက်စရာလည်းမရှိတဲ့လူတွေရှိတယ်ဘူတာအုံမြို့နယ်လုံရှာရံ၊စွန်ပီရံ၊ဖတ်မာ၊တန်ကြာနဲ့အင်စီယန်ဂျူဟာနာတဝိုက်မှာနှစ်ဖက်ကြားစစ်ရေးတင်းမာနေစေဖြစ်ပြီးတိုက်ပွဲတွေကလည်းဆက်ဖြစ်နေတယ်လို့ဒေသခံရွာသားတွေကပြောပါရယ်။မက်စလ၄ရက်နေ့အထိတိုက်ပွဲတွေဆက်ဖြစ်နေပြီးရွာသားတွေကလည်းစိုးရိမ်နေတဲ့အတွက်တောထဲတောင်တွေထဲမှာဆက်ပြီးနေနေကြရပြီးတချို့ဆိုထမင်းမစားရတဲ့ဒူတွေတောင်ရှိတယ်လို့လုံရှာရံရွာကစစ်ပေးရှောင်အမျိုးသမီးတဦးကပြောပါရယ်။输赢家哩，输赢人呢，国里人呢，崩家啦，木啦，大米会交路啵。伊嘛家了喏，买干哩，哎，你带伊嘛带过去接的，伊嘛带过去接的，是喏，多嘛比你啊哩，他们那个大伯喏，他拿的路没死的。ဘူတာအုံခရိုင်ထဲမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေထဲစစ်ကောင်စီတပ်ကလေရင်နဲ့ရွာထဲကိုဘုံကျဲခဲ့တဲ့အတွက်အခုချိန်ထိရွာထဲကိုမပြောင်းရဲကြသေးဘူးလို့စစ်ပေးရှောင်အမျိုးသားတဦးကဆက်ပြောပါတယ်ကျွန်တော်ကမခတ်နိုင်ပါဘူးသူတို့ကပစ်ချင်တဲ့နေရာကိုပစ်တာဆက်မှညီမထဲမှာပြန်မယ်ဆိုတော့အဲ့ဒီလက်နက်ကြီးတွေပြန်မှာကိုစိုးရင်လေနောက်ပြီးလေရင်ကနေပြန်မှာကိုဘုံကျဲမှာကိုစိုးရင်တို့ပေါ့အခုတိုက်ပွဲဖြစ်ပွားနေတဲ့နေရာတွေကလမ်းပန်းဆက်တွေခက်ခဲသလိုရိတ်ခါနဲ့ဆေးဝါးတွေရောက်ရှိလာဖို့လည်းခက်ခဲနေတယ်လို့ပြောပါတယ်လမ်းတွေပိတ်ထားတဲ့အတွက်ဇာနဲ့ရိတ်ခါဆေးဝါးစားသုံးစီတက်စီတွေလည်းပြတ်နေပြီလို့ဘူတာအုံဒေသခံတွေကပြောပါတယ်ဘူတာအုံခရိုင်ထဲကကျွရပေါင်း9ရွာကစစ်ပေးရှောင်3000ကျော်လောက်ဟာ3000တွေထဲမှာအများစုနဲ့စစ်ပေးလူရဘူတာအုံမြို့ပေါ်ကနီးစက်ရဆွေမျိုးနဲ့မြစ်ကြီးနားမျိုးကနီးစက်ရဆွေမျိုးတွေစီစစ်ပေးရှောင်တွေကြားရတယ်လို့သိရပါဗျ။